มิงลาบาคลีดูยิเสียมากาโรรูสปาดีนี้เสียมากาคลีดูกูตุงเอเนี่ยมาพีเอเคียทัสเซนทูดาวันปูกาจีปากงสายาลงเอเมียสามีนาสลีกาดาวันปูติงเอซาลีกูติงจาปีตัวมาพิบาร์เอที่ดาวินปูติงเอซาลีมาดาวินปูกระยาซูเมะเลนยูกลีเนดาวินปูยิเมะดาวินปูกูชาบีมินซวยเมะอัสสติโปมาทับปีโรยิเมะลีจาวมินเนมาฮิเมซูปีโรอาไปงาไปเนติจาปีตัวมาพิบาร์เองเกย์ดาซูยิอคูกระยาลีซูยาเสียมากาดาวินปูกระยาลีตะโปลงกูคลีรูกูสุบยาเมคลีรูว่าเสียมาสุบยาราวอิงซงไลปิโรนาทองปีบางดาวันปูดาวันปูวันไปคลีกาปูดาวันปูลีละลายตะอาเปียวเรลีฮอบีอคูเสียมากาดาวันปูกระยาลีตะโปลงกูสุบยาปีบีดิตะคามาเสียมากากระเพาะลีตะช่องเจสีโอคลีรูไตบีเมคลีรูอาไลปีรอสุจิจาบาเกสินดิผิดพี่ซื้อยไปซื้อเมเนาะตาวันปูตาวันปูวันไปกะลีกะปูตาวันปูลีละละยีตะอาเปียวเรลีဟုတ်ပြီဒီတစ်ခါတော့ဆီယမနဲ့ကလီတို့နဲ့ကပြားလေးတစ်ပုဒ်လုံးကိုအတူတူဆိုကြမယ်နော်ကဲစင်သစ်ဖြစ်ပြီလားစင်သစ်ဖြစ်ပြီဆိုရင်ဆိုကြမယ်တာဝန်ပူတာဝန်ပူဝမ်ပိုက်ကလီကပူတာဝန်ပူလေးလှလှရေးတအားပြောတယ်လေဟုတ်ပြီတော်လိုက်တာအခုဆီယမတို့တာဝန်ပူကပြလေးဘယ်လိုဆိုရဲဆိုတော့တည်သွားပြီနော်တည်သွားပြီကဲဒါဆိုရင်နောက်ထပ်တစ်ခုတွေးရအောင်နောက်တစ်ခုကလက်ညှိုးလေးတွေကိုတုံးပြီးတော့တာဝန်ပူလေးတွေကိုရှင်းမယ်ကဲခလေးတို့ကြည့်ပါဦးဒီမှာတာဝန်ပူလေးပေးထားတယ်ကြည့်ပါတောင်ဝင်းပူလေးဆွဲတဲ့အခါမှာအရှင်ဆုံးဝါလုံးကလေးကိုရင်ဆွဲမယ်ပြီးလို့ရှိရင်အဲ့ဒီဝါလုံးလေးရဲ့ဘီမှာအဝိုက်ကလေးကိုဆွဲမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်တောင်ဝင်းပူဖြစ်သွားပြီခေးဆက်မပြန်ဆွဲပြမယ်ကြည့်မယ်နော်ဝါလုံးကလေးဆွဲမယ်ဝါလုံးလေးရဲ့ဘီမှာအဝိုက်ကလေးကိုဆွဲမယ်တောင်ဝင်းပူဖြစ်သွားတယ်ဒီနော်ကဲဒါဆိုရင်ကလေးတို့ရဲ့လက်ညှိုးလေးတွေထောင်ထားပါဆီယမတို့ဒီတစ်ခါတာဝန်ပူလေးတွေကိုလေထဲမှာရေးမယ်ဟုတ်ပြီနော်လက်ညှိုးလေးထောင်ထားမယ်လေထဲမှာတာဝန်ပူရေးမယ်ကဲပထမဆုံးဝါလုံးလေးဆွဲလိုက်ပါဟုတ်ပြီအဲ့ဒီဝါလုံးလေးပြီးမှာအဝိုက်ကလေးဆွဲလိုက်ပါတာဝန်ပူနောက်တစ်ခါထပ်ဆွဲမယ်ဝါလုံးလေးဆွဲပါဟုတ်ပြီအဲ့ဒီဝါလုံးလေးရဲ့ဘေးမှာအဝိုက်ကလေးဆွဲလိုက်ပါဒါဝမ်ပူတော်လိုက်တာကဲဒါဆိုရင်အခုဒီမှာကြည့်ပါဦးဆီယမတစ်ခေါက်ပြန်ဆွဲပြအောင်မယ်နော်ဝါလုံးလေးကိုအရင်ဆုံးဆွဲလိုက်တယ်ဝါလုံးလေးဘေးမှာကတ်ပြီးတော့အဝိုက်ကလေးဆွဲလိုက်တယ်ဒါဝမ်ပူဟုတ်ပြီနော်ကဲဒါဆိုရင်အခုကလေးတို့ကတာဝန်ပူလေးကဘယ်လိုလေးလဲဆိုတာကိုတည်သွားပြီဒါဆိုရင်တာဝန်ပူနဲ့ပတ်သက်တဲ့အသင်ခံစာလေးတစ်ခုဆရာမတို့လုပ်ကြည့်မယ်ဒီသင်ခန်းစာလေးလုပ်ဖို့အတွက်ကလေးတို့ရဲ့သူငယ်တန်းမြမဂျီအခရာလေးမောင်ရောင်စာအုပ်လေးကိုထိုးလိုက်ပါအဲ့ဒီစာအုပ်လေးရဲ့စာမျက်နှာ14မှာတာဝန်ပူနဲ့ပတ်သက်တဲ့သင်ခန်းစာလေးတွေပေးထားတယ်တွေ့လားတ
တွေ့တယ်နော်ဟုတ်ပြီခင်ကြည့်ပါအဲ့ဒီသင်ငန်းစာလေးတွေအမဆီယမကတာဝင်းပူကိုရှာ၍မြင်းဆွဲပါဆိုတဲ့သင်ငန်းစာလေးကိုအရင်ဆုံးပြောပြမယ်နော်ကဲအဲ့ဒါဆိုရင်ခလေးတို့ကြည့်ပါဦးဒီမှာအလယ်မှာတာဝန်းပူလေးပြီးထားတယ်ပြီးတော့တာဝန်းပူလေးရဲ့ဘေးပတ်ပတ်လေးမှာဘီအခရာလေးတွေပြီးထားတယ်အဲ့ဒီဘီအခရာလေးတွေရမှာခလေးတို့ကတာဝန်းပူလေးကိုရှာမယ်ရှာပြီးရင်ဒီအလေကတာဝန်းပူလေးနဲ့မြင်းချောင်းလေးတစ်ချောင်းဆွဲပေးရမယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ဆီယမနဲ့အတူတူအရင်ဆုံးတာဝန်းပူလေးတွေရှာရအောင်ကဲဒီမှာကြည့်ပါဒါကတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီအောင်မလို့ကဲနောက်ထပ်တစ်လုံးကြည့်ပါဒါကတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီအောင်မလို့ဟုတ်ပြီကဲနောက်ထပ်တစ်လုံးကြည့်ပါဒါကတာဝန်းပူလားဟုတ်တယ်ဟုတ်တယ်ဆိုပါလို့ပြီးရမလဲမြင်းဆွဲပြရမယ်ဟုတ်ပြီဒါဆိုမြင်းလေးတစ်ချောင်းဆွဲမယ်ကဲဆွဲလိုက်ပြီနော်ကဲနောက်ထပ်တစ်လုံးကြည့်မယ်ဒါကတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီရမလို့ကဲနောက်ထပ်တစ်လုံးကြည့်အောင်ဒါကတာဝန်းပူလားဟုတ်တယ်ဟုတ်တယ်ဆိုဘာလို့ရမလဲမြင်းဆွဲရမယ်မြင်းဆွဲရမယ်ဟုတ်ပြီကဲဒါဆိုဆီယမမြင်းဆွဲမယ်ကြည့်ပါဦးကဲနောက်ထပ်တစ်လုံးကြည့်မယ်ဒါကတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီရမလို့ကဲဒီမှာကြည့်ပါဦးဒါကတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီရမလို့ကဲဒါလေးကိုကြည့်ပါဦးဒါကတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီရမလို့ကဲဒီမှာကြည့်ပါဦးဒါကရောတာဝန်းပူလားမဟုတ်ဘူးမဟုတ်ရင်မြင်းဆွဲစီရမလို့ဟုတ်ပြီဒါဆိုရင်အခုဆီယမနဲ့ခလေးတို့နဲ့ဒီဘက်တချမ်းကိုတာဝန်းပူလေးတွေရှာပြီးတော့မြင်းဆွဲပြီးသွားပြီဒါဆိုရင်ချန်တဲ့ဒီဘက်တချမ်းကတာဝန်းပူလေးတွေရှာပြီးတော့ခလေးတို့ကမြင်းလေးတွေဆွဲပေးနိုင်မလားဆွဲပေးနိုင်တယ်ဟုတ်ပြီအဲ့ဒါဆိုရင်လုပ်ကြည့်ပါဆွဲပြီးလားဆွဲပြီးဟုတ်ပြီဒါဆိုရင်ဆီယမဆွဲထားတဲ့မြင်းလေးတွေကိုလည်းကြည့်ပါဦးဆီယမတာဝန်းပူလေးမှာဆွဲထားလားလို့ဟုတ်ပြီအခုကလေးတို့ကကလေးတို့စာအုပ်ထဲမှာတာဝန်းပူလေးတွေကိုရှာပြီးတော့မြင်းဆွဲတက်သွားပြီးပြီးရင်ဆီယမကလည်းဒီမှာတာဝန်းပူလေးတွေကိုရှာပြီးတော့မြင်းလေးတွေဆွဲပြပြီးသွားပြီးဒါဆိုရင်ဒီသင်္ကန်းစာလေးကိုကလေးတို့လှုပ်တက်ပြီလားလှုပ်တက်ပြီဟုတ်ပြီလှုပ်တက်ပြီဆိုရင်နောက်တစ်ခုတော့ရအောင်ဒီတစ်ခါကလေးတို့စာအုပ်ထဲမှာအစက်များပေါ်တွင်ထရေပါဆိုရဲဒီလိုသင်္ကန်းစာလေးကိုတွေးလိုက်မယ်တွေးကြလားတွေးရဲ့နော်တွေးပြီဆိုရင်ဆီယမကအခုကလေးတို့အစက်ကလေးပေါ်မှာတောင်ဝန်းပူလေးတွေဘလို့ရေးရဲဆိုတာကိုရှင်းပြမယ်နော်ကဲကြည့်ပါဒီသင်္ကန်းစာမှာအစက်များပေါ်တွင်ထရေရေးပါဆိုတဲ့ခေါင်းစဉ်ပေးထားတယ်ပြီးရင်ဒီမှာအဆက်ကလေးတွေပေးထားတယ်အဲ့ဒီအဆက်ကလေးတွေပေါ်မှာဆီယမတို့ကတာဝန်းပူလေးတွေကိုရှင်းပြရမယ်ဟုတ်ပြီနော်အဆက်ပေါ်မှာထပ်ပြီးတော့လှလှလေးရှင်းရမယ်ဟုတ်ပြီနော်ကဲဆီယမရေးပြမယ်ကြည့်ပါဦးတာဝန်းပူလေးရေးဖို့အတွက်အရင်ဆုံးဝါလုံးလေးကိုအရင်ရေးလိုက်တယ်အဲ့ဒီဝါလုံးလေးပြီးမှအဝိုက်ကလေးကိုဆွဲလိုက်တယ်တာဝန်းပူဝါလုံးလေးရှင်းမယ်ဝါလုံးလေးရဲ့ပြီးမှအဝိုက်ကလေးဆွဲမယ်တာဝန်းပူ
ว่าลงเลยชิเมว่าลงเลยพี่มาเอาไว้กันเลยสวยเมดาวันปุว่าลงเลยชิเมว่าลงเลยพี่มาเอาไว้กันเลยสวยเมดาวันปุว่าลงเลยชิเมว่าลงเลยพี่มาเอาไว้กันเลยสวยเมดาวันปุแต่เช่นนี้สูบียังไงเนาะว่าลงพี่มาเอาไว้กันเลยสวยเอดาดาวันปุเป้ว่าลงพี่มาเอาไว้กันเลยสวยเอดาดาวันปุเป้ว่าลงกลีมาเอาไว้กลีสวยเอดาดาวันบุเพว่าลงพีมาเอาไว้กลีสวยเอดาดาวันบุเพฮู้ปีสยามาคูดีมาดาวันบุเรียวทับีโรชีทาร์เรสักลีรีโบมาชีทาร์เรฮู้ปีเนาะคลีร์ว่าเลยสักลีรีบอมาดาวันบุลีรีโอทับบีโรชีจิจาบาคลีร์สาวเทมายี่จิมาละชีจิเมดาสุยยี่จายาเกยี่บีบีละชีบีบีเนาะเกดาสุยย์ที่ตะคารอเสียมารัวลีจาวมีลีรีโอต้องบีโรดาวันบุลีรีชีเมคลีรูสาวเทมาดิลูมิวติงงานสาวีปีทาเรตุยลาตุยเนาะลีจาวมีปีทาเนาะฮอบีอะคูสยามากาคลีรูลีจาวมีเนมาตาวันปูรีบลูยี่ยาเรสุราอูปยามเมยีปยามเมเนาะเคคลีรูจีบาโอดิมาคังเซลีปีทาเรตาวันปูมยาโกชีบาเรพี่รอที่เอามาลีจาวมีนปีทาเรอปอมาปีทาเรดีไลน์ลีกาอันนี้ยาวไลน์ลีผิดเดดีมาเลอันนี้ยาวลีปีทาเรอเลมากาอัจจายาวไลน์ลีดีปีทาเรสยามารูตาวินปูลีดีโอที่อัจจายาวไลน์เนมาเชียร์เมย์โอเคเนาะตาวินปูลีดีโออัศมายีเรนี่อัตายเมย์เชียร์เมย์โอเคเนาะพี่รอที่มาตัวลีจาวมีนลีเรมาอักวักลีดีปีทาเรปีทาเรอักวักตะกวักชินสีมาดาวินปูลีดีตะลงสีเยปยามเกสมาเยปยามบาลงลีสวยเรปีนตุปีมาอวัยกลีแกสวยเรดาวินบาลงกลีสวยเรบาลงลีปีมาอวัยกลีสวยเรดาวินปูว่าลงกลีสวยเด้นว่าลงลีปีมาเอาไว้กลีกับพี่โอสวยเด้นดาวันปุว่าลงกลีสวยเด้นว่าลงปีมาเอาไว้กลีกับพี่โอสวยเด้นดาวันปุว่าลงกลีสวยเด้นว่าลงปีมาเอาไว้กลีสวยเด้นดาวันปุสุเมว่าลงพิมาเอาไว้กลีสวยเอดาดาวันบุเป้ว่าลงพิมาเอาไว้กลีสวยเอดาดาวันบุเป้ว่าลงพิมาเอาไว้กลีสวยเอดาดาวันบุเป้เกดิมาสยามากาลีจาวมีนลีรีโอต้องบีโรดาวันบุลีรีโอชีบยาตัวเรคลีรูคลีรูสาวเทียลีชาวมีเนมาดาวน์ปูรีดีจิตมาชีดเตนอโอปีถ้าสุสยามาอูชีบีบาอูดาวน์ปูรีชีบีบีลาชีบีบีโอปีถ้าสุยดีมาจีบาอูดีมาสยามาค่ะทุนิวไลน์ลีอูดีมาพยาธาเรคลีรูสาวเทมาเลยสามารถคุยถ้าดลูเวไลน์ลีรีชีได้ฮอบีเนาะอดีไลน์ลีรีมาคลีรูว่าคนากันสามารถพิจารณาเกเรดาวินบูสเวนิลีโออตงพิวบิโรทีปีทาเรมีลีรีเรมาดาวินบูลีโอเอชีลีจินจัง
ဟုတ်ပြီနော်ကလေးတို့ကအစမရေးထားတယ်ညီအတိုင်းပဲလီချောင်းနင်းနဲ့မှရေးထားတယ်ဆွေနီလေးအတိုင်းနဲ့တာဝန်ပူလေးတွေကိုဒီမှာထပ်ပြီးတော့တရှိလီချင်ရမယ်ရှင်းနိုင်မလားရှင်းနိုင်နေဟုတ်ပြီဒါဆိုရင်ထပ်ပြီးတော့တာဝန်ပူလှလှလေးတွေကိုအရေးလီချင်ကြပါကဲလေးတို့ကအခုတောင်ဝင်းဖူတင်ငန်းစာလေးကိုတည်သွားပြီဆိုတော့ဆရာမရဲ့တင်ငန်းစာလေးကဒီနေ့ဒီလောက်ပါပဲကလေးတို့နဲ့နောက်ထပ်တင်ငန်းစာလေးမှာပြန်တွေ့ကြမယ်နော်တတား